မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင် Microsoft Word နဲ့စာရေးစာရိုက်ပြုလုပ်ထားတဲ့စာတွေကိုအပြင်မှာစာအုပ်အနေနဲ့လက်တွေ့ print ထုတ်တဲ့အချိန်မှာကြောကပ် print ထုတ်တဲ့နည်းလမ်းလေးကိုကျွန်တော်ဒီသင်ခန်းစာလေးမှာသင်ပြပေးမှာဖြစ်ပါတယ်ဒါလေးကိုလက်တွေ့ပြပေးဖို့ရာအတွက်ကျွန်တော် Microsoft Word နဲ့ရေးထားခဲ့တဲ့စာတွေကိုတစ်ချက်ဖွင့်လိုက်ပါမယ်အဲ့တော့ဒီမှာတော့ကျွန်တော်ကကွန်ပျူတာအခြေခံသင်ရိုးစာအုပ်လေးမှာဆိုရင်ကျွန်တော် Microsoft Word နဲ့စာရေးစာရိုက်ပြုလုပ်ထားတယ်ပေါ့နော်အဲ့တော့ဒီစာတွေကိုကျွန်တော်တို့ကအပြင်မှာသင်ရိုးစာအုပ်အနေနဲ့အပြင်မှာစာအုပ်လေးထုတ်ဖို့ရာအတွက်စာအုပ်မှာကြောကပ် print ထုတ်တဲ့နည်းလေးဖြစ်ပါတယ်အဲ့တော့ဒီစာအုပ်လေးမှာဆိုရင်ကျွန်တော်တို့ကစာမျက်နှာရွက်ရည်89ရွက်ရှိတယ်ပေါ့နော်အဲ့တော့ဒါတွေအားလုံးကိုကျွန်တော်တို့ကဟိုဘက်ဒီဘက်ကြောကပ် print ထုတ်တဲ့နည်းလမ်းလေးကိုပြပေးမှာဖြစ်ပါတယ်အဲ့တော့ဒီစာအုပ်လေးကို print ထုတ်မယ်ဆိုရင်ဒီစာအုပ်လေးကကျွန်တော်တို့က Microsoft Word နဲ့ရေးထားခဲ့တယ်သူ့ကို print ထုတ်မယ်ဆိုရင်ကျွန်တော်တို့ file နဲ့နေပြီးတော့ print ဒါမှမဟုတ် keyboard shortcut နဲ့ control နဲ့ p နဲ့ကိုနှိပ်ပြီးတော့ print setting နဲ့ကိုကျွန်တော်တို့ဝင်လိုက်လို့ရပါတယ်အဲ့တော့ file နဲ့နေပြီးတော့ print ဆိုတဲ့ထဲကိုဝင်လိုက်တာနဲ့တပြိုင်နက်ဒီမှာကျွန်တော်တို့ printer တွေရွေးလို့ရတဲ့နေရာလေးကိုရောက်လာပါလိမ့်မယ်အဲ့တော့ဒီနေရာလေးမှာအရင်ဆုံးကျွန်တော်တို့ printer ဆိုတဲ့နေရာလေးမှာတော့ကို print ထုတ်မဲ့ printer ကိုယ့်ရဲ့အိမ်မှာရှိနေတဲ့ printer လေးကိုရွေးပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကတော့လက်ရှိကျွန်တော်ရှိမှာရှိနေတဲ့ printer လေးဟာ Canon G10 series printer လေးဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာအမှန်ချင်းလေးကျွန်တော်တို့ပြနေတယ်ပေါ့နော်အဲ့တော့ဒီကောင်လေးကိုကျွန်တော်တို့ရွေးလိုက်ပါမယ်ရွေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီနားလေးမှာ printer setting လေးချိန်ဖို့ရာအတွက် printer property ဆိုတဲ့ထဲကိုကျွန်တော်တို့ click တစ်ချက်နှိပ်ပြီးတော့ဝင်ပေးရပါမယ်ဝင်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာ printer နဲ့သက်ဆိုင်တဲ့ setting လေးတွေကျွန်တော်တို့ကြာလာပါတယ်အဲ့တော့ဒီရဲ့ထဲမှာကျွန်တော်တို့ကstandard ဆိုတာလေးကိုပဲရွေးပေးထားပါမယ်။ဘာကြောင့် standard ကိုရွေးပေးရလဲဆိုရင်တော့ကိုကရိုးရိုး A4 စာရွက်လေးတွေနဲ့ပဲ print ထုတ်မှာဖြစ်တဲ့အတွက် standard ကိုရွေးပေးရတာပါ။တကယ်လို့ကျွန်တော်တို့ကဒီမှာ photo printing ဆိုရင်တော့ကျွန်တော်တို့ license ဓာတ်ပုံတွေထုတ်ချင်တဲ့အခါမျိုးဒါမှမဟုတ် certificate လို့ပေါ့နော်ကျွန်တော်တို့ ကတ်ထူစာရွက်တွေဒါမှမဟုတ်ကျွန်တော်တို့ photo paper တွေထုတ်ချင်တဲ့အခါမှာဆိုရင်တော့ဒီနေရာလေးမှာကျွန်တော်တို့ photo printing ကိုရွေးပေးရတာဖြစ်ပါတယ်အဲ့တော့ဒီမှာတော့ကျွန်တော်တို့ကရိုးရိုးစာရွက်လေးနဲ့ထုတ်ချင်တာဖြစ်တဲ့အတွက် standard ဆိုတာလေးကိုရွေးပေးထားရမယ်ပြီးရင်ဒီရဲ့ additional feature ဆိုတဲ့နေရာလေးမှာတော့ကျွန်တော်တို့ grayscale printing ဆိုတာလေးကိုအမှန်ချင်းလေးချစ်ထားပါမယ်ဘာကြောင့် grayscale printing ကိုအမှန်ချင်းချစ်ပေးရလဲဆိုရင်ကျွန်တော်တို့ဒီရဲ့စာရွက်တွေအားလုံးကိုကျွန်တော်တို့ printer မှာblack and white အနေနဲ့ color မပါဘဲနဲ့အဖြူအမဲအနေနဲ့ပဲ print ထုတ်ချင်တာဖြစ်တဲ့အတွက်ဒီရဲ့ additional feature ဆိုတဲ့နေရာလေးမှာ grayscale printing ဆိုတာလေးကိုကျွန်တော်တို့ရွေးပေးထားရတာဖြစ်ပါတယ်အဲ့တော့ဒါလေးရွေးပြီးသွားပြီဆိုရင်တော့ media type ဆိုတဲ့နေရာလေးမှာ plain paper ဆိုတာလေးကိုကျွန်တော်တို့ရွေးပေးထားရပါမယ်ဒီထက်မှာတကယ်လို့တခြား photo paper တွေ upload တွေဝင်နေတယ်ဆိုရင်တော့ဒီနေရာလေးမှာ plain paper လေးကိုကျွန်တော်တို့ရွေးပေးထားပါမယ်ရွေးပြီးသွားရင်တော့အောက်မှာကျွန်တော်တို့ play quality ဆိုတဲ့နေရာလေးရှိတယ်အဲ့ဒီနေရာလေးမှာတော့ကျွန်တော်တို့ high net standard နှစ်ခုရှိပါတယ်ကိုယ်စင်ပြေရနဲ့ထုတ်လို့ရပါတယ် high ဆိုရင်တော့သူကနည်းနည်းလေးစာရွက်ထုတ်တာပို့ပြီးတော့မှကြာမယ်ပေါ့နော် resolution ကောင်းကောင်းနဲ့ကျွန်တော်တို့ထုတ်ချင်တယ်ဆိုရင်တော့ high ကိုရွေးပြီးတော့ထုတ်ပေးရပါမယ်ကျွန်တော်ကတော့ဒီမှာကရိုးရိုး A4 စာရွက်လေးမှာ black and white အရောင်မပါဘဲနဲ့ထုတ်ချင်တာဖြစ်တဲ့အတွက်ဒီမှာကျွန်တော်တို့ standard ဆိုတာလေးနဲ့ပဲထုတ်လိုက်ပါမယ်ပြီးရင်တော့ဒီနားလေးမှာ printer paper size ဆိုတာလေးရှိတယ်အဲ့တော့ကိုလက်တွေ့ print ထုတ်မဲ့စာရွက် size ကိုဒီနေရာမှာရွေးပေးရမယ်ပေါ့နော်အဲ့တော့ကျွန်တော်တို့က Microsoft Word ထဲမှာ A4 စာရွက်လေးနဲ့ပဲစာရိုက်ပြုလုပ်ခဲ့တာဖြစ်တဲ့အတွက်ကျွန်တော်တို့အပြင်မှာ printer မှာ print ထုတ်တဲ့အချိန်မှာလည်း A4 စာရွက်နဲ့ပဲ print ထုတ်မှာဖြစ်တဲ့အတွက်ဒီရဲ့နေရာလေးမှာ A4 ဆိုတာလေးရွေးပေးရပါမယ်တကယ်လို့ကိုက legal စာရွက်တွေတခြားစာရွက်တွေနဲ့print ထုတ်မှာဆိုရင်တော့ဒီရဲ့နေရာလေးမှာအခြားစာရွက်တွေရွေးပေါ့နော်အဲ့တော့ကျွန်တော်ကတော့ဒီမှာက A4 စာရွက်ကိုကြောကတ်ထုတ်ပြပေးမှာဖြစ်တဲ့အတွက် A4 ဆိုတာလေးကိုကျွန်တော်တို့ရွေးလိုက်ပါတယ်ပြီးရဒီရဲ့ orientation ဆိုတဲ့နေရာလေးမှာစာရွက်ကိုကျွန်တော်တို့ကအထောင်လိုက်ထုတ်ချင်တာလားအလှဲလိုက်ထုတ်ချင်တာလား portrait နဲ့ landscape ကျွန်တော်တို့ရွေးလို့ရပါတယ် portrait ဆိုတာကတော့စာရွက်ကိုအထောင်လိုက်အနေအထားကိုပြောပြီးတော့မှ landscape ဆိုတာကတော့စာရွက်ကိုအလှဲလိုက်အနေအထားကိုပြောတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကတော့ဒီမှာကစာရွက်ကိုအထောင်လိုက်အနေအထားနဲ့ပဲထုတ်ချင်တာဖြစ်တဲ့အတွက် portrait ဆိုတာလေးကိုပဲရွေးထားပါမယ်ဒါလေးတွေအားလုံးဒီ setting လေးတွေအားလုံးပြင်ပြီးသွားပြီဆိုရင်တော့ okay ဆိုတာလေးနှိပ်ပေးလိုက်ပါမယ် okay နှိပ်ပြီးသွားလို့ကျွန်တော်တို့ကတန်းပြီးတော့မှထုတ်လို့မရသေးဘူးကျွန်တော်တို့ဒီအောက်မှာ setting လေးတွေကျွန်တော်တို့တစ်ချက်ချိန်ပေးရပါမယ်အဲ့တော့ setting ထဲမှာကျွန်တော်တို့ print all page ဆိုတာလေးရှိတယ်ပြီးရင်ကျွန်တော်တို့
print selection ဆိုတာရှိတယ် print current page ဆိုတာရှိတယ် custom print ဆိုတာရှိတယ်အဲ့တော့ဒါလေးတွေနေရာမှာတော့ကျွန်တော်တို့က print all page ဆိုတာပဲကျွန်တော်တို့ရွေးပေးထားပါမယ်အဲ့တော့ print all page ဆိုတာလေးရွေးပြီးသွားပြီဆိုရင်တော့ဒီအောက်လေးမှာကျွန်တော်တို့တစ်ချက်ကြည့်ပါမယ် print one side တဲ့ကျွန်တော်တို့ရှိတယ် print on both side တဲ့အဲ့တော့ဒီနေရာမှာလဲကျွန်တော်တို့ကစာမျက်နှာတွေကိုတရွက်ချင်းအနေနဲ့ပဲထုတ်ချင်တာဖြစ်တဲ့အတွက် print one side ဆိုတာလေးကိုရွေးပေးထားပါမယ်အဲ့တော့ print all page ဆိုတဲ့နေရာလေးမှာကျွန်တော်တို့ဒီအောက်လေးမှာကြည့်လိုက်လို့ဆိုရင်သူက only print all page ဆိုတာရှိတယ် even page ဆိုတာရှိတယ် all page ဆိုတာကတော့ကျွန်တော်တို့ mark ကဏ္ဍနေကြီးပဲထုတ်ချင်တာကိုပြောတာဖြစ်ပါတယ် even page ဆိုတာကတော့စုံကဏ္ဍနေကြီးပဲထုတ်ချင်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကစာမျက်နှာတွေအားလုံးကိုတော့ထုတ်မယ်ဒီထက်ကနေပြီးတော့မှ A4 စာရွက်မှာကျွန်တော်တို့ကြောကတ်အနေနဲ့ထုတ်ချင်တာဖြစ်တဲ့အတွက်ကျွန်တော်တို့အရင်ဆုံး mark ကဏ္ဍနေကြီးပဲအရင်ဆုံးထုတ်မယ် mark ကဏ္ဍနေအားလုံးထွက်လာပြီဆိုမှကျွန်တော်တို့ printer ကနေပြီးတော့စာရွက်ကိုပြောင်းပြန်ထည့်ပြီးတော့မှ even page ဆိုတဲ့အနေထားလေးကိုကျွန်တော်တို့ပြန်ပြီးတော့ထုတ်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီနေရာလေးမှာကျွန်တော်တို့ကအရင်ဆုံး mark ကဏ္ဍနေကြီးပဲထုတ်မှာဖြစ်တဲ့အတွက် only print all page ဆိုတာလေးကိုကျွန်တော်တို့ရွေးပေးထားရပါမယ်အဲ့တော့ဒီနေရာမှာကျွန်တော်တို့အရေးကြီးတယ်เนาะဒီနေရာလေးမှာကျွန်တော်တို့က all page ဆိုတာလေးမှာအမှန်ချင်းလေးမထည့်ခဲ့ဘူးဆိုရင်တော့သူကစာရွက်တွေအားလုံးကိုတမျက်နှာတဲ့အနေနဲ့အားလုံးထွက်လာပါလိမ့်မယ်ဒါကြောင့်ကျွန်တော်တို့ကဒီလိုမျိုးထုတ်ချင်တာမဟုတ်ဘူး A4 စာရွက်ကိုဟိုဘက်ဒီဘက်ကြောကတ်စာမျက်နှာနံပါတ်လေးတွေလည်း1 2 3 4အစင်လိုက်ဖြစ်အောင်ထုတ်ချင်တာဖြစ်တဲ့အတွက်ဒီနေရာမှာကျွန်တော်တို့က all page ဆိုတဲ့နေရာမှာအမှန်ချင်းလေးထည့်ပေးခဲ့ရတာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်တို့ဒီအောက်လေးမှာလည်း orientation ကိုထပ်ပြီးတော့ရွေးလို့ရတယ် portrait နဲ့ landscape အထောင်လိုက်ပဲထုတ်မှာဖြစ်တဲ့အတွက် portrait ဆိုတာလေးကိုပဲကျွန်တော်တို့ရွေးပေးထားပါမယ်စာရွက် site ကတော့ဒီမှာလဲကျွန်တော်တို့ A4 ကိုရွေးပေးထားမယ်အဲ့တော့ margin ဆိုတဲ့နေရာမှာတော့ကျွန်တော်တို့ဒီတိုင်းလေးပဲကျွန်တော်တို့ထားလိုက်တော့မယ်ပေါ့နော်ပြီးရင်နောက်တစ်ခုကကျွန်တော်တို့ဒီမှာ page bar ရှိ one page bar ရှိဆိုတဲ့နေရာလေးမှာတော့ကျွန်တော်တို့ကဒီမှာ one page bar ရှိကိုပဲကျွန်တော်တို့ရွေးပါမယ်ဘာကြောင့် one page bar ရှိလဲဆိုရင်စာမျက်နှာတစ်မျက်နှာမှာကျွန်တော်တို့ဒီတစ်မျက်နှာအလိုက်ပဲထုတ်ချင်တာဖြစ်တဲ့အတွက်ပေါ့နော်တကယ်လို့မဟုတ်ဘူးကျွန်တော်တို့က two page bar ရှိဆိုရင်တော့သူကစာမျက်နှာတစ်မျက်နှာတည်းဟိုမှာဒီ Microsoft Word ထဲမှာရေးထားခဲ့တဲ့စာနှစ်မျက်နှာတွဲပြီးတော့မှနှစ်ရွက်ထွက်လာမယ်ပေါ့နော်အဲ့တော့ဒီနေရာမှာတော့ကျွန်တော်တို့ကဘာမှရွေးစရာမလိုဘူး one page ပါရှိကိုပဲကျွန်တော်တို့ရွေးပေးထားရပါမယ်အဲ့တော့ဒါလေးတွေအားလုံးရွေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီအပေါ်ဆုံးလေးမှာ print ဆိုတာလေးရှိပါတယ်အဲ့တော့ print မနှိပ်ခင်မှာဒီဘက်မှာကျွန်တော်တို့ copy ဆိုတဲ့နေရာလေးမှာဒါကိုကျွန်တော်တို့က copy ဘယ်နှစုံထုတ်ချင်တာလဲကျွန်တော်တို့ကတစ်စုံပဲထုတ်ချင်တာဖြစ်တဲ့အတွက်တစ်ကိုပဲထားပြီးတော့မှ print ဆိုတာလေးကိုကျွန်တော်တို့နှိပ်လိုက်တယ်ဆိုရင်ကိုယ့်ရှိမှာရှိနေတဲ့ printer လေးကနေပြီးတော့စာရွက်တွေထွက်လာတာကိုတွေ့ရပါလိမ့်မယ်အဲ့တော့ကျွန်တော်ကဒီသင်ခန်းစာလေးကိုလက်တွေ့ print ထုတ်ပြပေးထားတာလေးကိုဗီဒီယိုလေးရိုက်ထားတာရှိတယ်ပေါ့နော်အဲ့တော့ဒါလေးကိုကျွန်တော်တစ်ချက်ဗီဒီယိုဖိုင်လေးဖွင့်ပြပေးပါမယ်အဲ့တော့ကျွန်တော်တို့ printer setting တွေအားလုံးချိန်ပြီးသွားပြီဆိုတာနဲ့ print ဆိုတာလေးကိုနှိပ်လိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ဒီမှာ printer ကနေပြီးတော့တစ်ဆက်စာရွက်လေးတွေကျွန်တော်တို့ထွက်လာတာကိုကျွန်တော်တို့တွေ့ရပါလိမ့်မယ်အဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့စာရွက်တွေစပြီးတော့ထွက်လာတယ်ပေါ့နော်အဲ့တော့ထွက်လာတဲ့အခါမှာကျွန်တော်တို့စာမျက်နှာရွက်ရည်89ရွက်ရှိတယ်ဒါအောင်မှကျွန်တော်တို့က O page ကိုအရင်ဆုံးထုတ်လိုက်တဲ့အတွက်စာမျက်နှာ39ရွက်သူကစပြီးတော့မှမာဂနန်းနေကြီးပဲထွက်လာတယ်ပေါ့နော်အဲ့တော့ထွက်လာတဲ့အခါမှာကျွန်တော်တို့စာမျက်နှာလေးတွေကအခုလိုမျိုးလေးတွေကျွန်တော်တို့တစ်ခါတည်းထွက်လာပါတယ်ထွက်ပြီးသွားပြီဆိုရင်တော့ဒီနေရာလေးတွေကျွန်တော်နည်းနည်းလေးကြော်လိုက်မယ်နော်အဲ့တော့ဒီမှာသူက39ရွက်လုံးကျွန်တော်တို့ printer ကနေပြီးတော့ print ထုတ်ပေးနေလိမ့်မယ်ကျွန်တော်တို့ဘာမှလုပ်เสียမလို့ခဏလေးစောင့်ပေးရပါမယ်အဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့ printer ကနေပြီးတော့အားလုံးထွက်လာလိမ့်မယ်38ရှိနေပြီเนาะအဲ့တော့39ထိကျွန်တော်တို့ပြီးသွားရင်ဘယ်လိုမျိုးပြန်ပြီးတော့လောက်ရလဲဆိုတာလေးကိုကျွန်တော်တစ်ချက်ပြပေးမှာဖြစ်ပါတယ်အဲ့တော့ဒီမှာဒီနေရာလေးမှာခဏလေးစောင့်လိုက်မယ်เนาะအဲ့တော့ကျွန်တော်တို့စာမျက်နှာ39ရွက်ထိကျွန်တော်တို့အားလုံးကိုထုတ်နေပါတယ်အဲ့တော့အခုထုတ်လိုက်တာလေးကကျွန်တော်တို့က printer setting မှာ O page ကိုရွေးပြီးတော့မှမာဂနန်းတွေကြီးပဲအရင်ဆုံးထုတ်ချလိုက်တာဖြစ်ပါတယ်အဲ့တော့မာဂနန်းတွေအားလုံးဒီမှာကျွန်တော်တို့39ရွက်ပြီးသွားတဲ့အချိန်မှာအခုလိုမျိုးကျွန်တော်တို့ printer setting လေးကလုံးဝပျောက်သွားတယ်ကျွန်တော်တို့ printer မှာကြည့်လိုက်လို့ဆိုရင်လည်းစာရွက်တွေအားလုံးကကျွန်တော်တို့ထွက်နေပြီပေါ့နော်အဲ့တော့စာရွက်တွေအားလုံးထွက်နေတဲ့အချိန်မှာကျွန်တော်တို့က
ကြောကပ်ပြန်ပြီးတော့မှလှမ်းမှာဖြစ်တဲ့အတွက်ထွက်လာတဲ့စာရွက်လေးတွေအားလုံးကိုကျွန်တော်တို့အခုလိုမျိုးလေးပြန်ပြီးတော့မှဆွဲထုတ်လိုက်ပါမယ်ဆွဲထုတ်လိုက်မယ်စာရွက်လေးတွေကိုကျွန်တော်တို့အညီအညာလေးထားပေးမယ်အဲ့တော့ထားပြီးသွားပြီဆိုရင်ဒီစာရွက်တွေအားလုံးကိုကျွန်တော်တို့ကကြောကတ်ထုတ်ချင်တာဖြစ်တဲ့အတွက်စာရွက်ကိုကျွန်တော်တို့အခုလိုမျိုးလေးကျွန်တော်တို့ကင်ပြီးတော့မှစာရွက်ကိုဇောက်ထိုးပြန်ထည့်ပြီးတော့ထုတ်မှာဖြစ်ပါတယ်အဲ့တော့စာရွက်လေးကိုကျွန်တော်တို့ဆွဲထုတ်လိုက်ပြီးတော့မှဟိုဘက်ဒီဘက်လှန်လိုက်ပါတယ်လှန်ပြီးသွားပြီဆိုရင်တော့ပရင်တာမှာကျွန်တော်တို့ဇောက်ထိုးအနေထားလေးပြန်ပြီးတော့ထည့်လိုက်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာပရင်တာမှာဇောက်ထိုးအနေထားလေးပြန်ပြီးတော့မှကျွန်တော်တို့ထည့်လိုက်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ printer မှာဇောက်ထိုးအနေထားနဲ့ပြန်ပြီးတော့ထည့်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီရဲ့ Microsoft Word ထဲမှာလာပြီးတော့မှ print setting လေးပြန်ချိန်ပေးရပါမယ် print ဆိုတာလေးကိုကျွန်တော်တို့နှိပ်မယ် file ထဲကနေပြီးတော့ print ပြီးရင်ကျွန်တော်တို့ဒီနေရာမှာတခြား setting တွေဘာမှဝင်ပြင်စရာမလိုတော့ဘူးကျွန်တော်တို့ print all page ဆိုတဲ့နေရာလေးမှာကျွန်တော်တို့ဒီရဲ့နေရာလေးမှာရွေးပေးလိုက်ရုံပဲပေါ့နော်အဲ့တော့ဒီနေရာလေးမှာကျွန်တော်တို့က event page ဆိုတာလေးကိုရွေးလိုက်တာနဲ့တပြိုင်နက် all page ဆိုတာလေးကသူ့လိုအမှန်ချစ်လေးပြုတ်သွားပါလိမ့်မယ်ဒါဆိုရင်ကျွန်တော်တို့ဒီနေရာလေးမှာ event page ဆိုတာလေးကိုရွေးပြီးတော့မှ print ဆိုတာလေးကိုနှိပ်ချလိုက်တယ်ဆိုရင်တော့ကျွန်တော်တို့ printer ကနေပြီးတော့စာရွက်တွေကိုကျွန်တော်တို့ဇောက်ထိုးအနေထားနဲ့ထည့်ထားတယ်အဲ့တော့ကျွန်တော်တို့စာရွက်လေးတွေထွက်လာတာလေးတွေကသူ့ဟာနဲ့သူကျွန်တော်တို့1 2 3အစင်လိုက်ကျွန်တော်တို့ထွက်လာမှာဖြစ်ပါတယ်အဲ့တော့သူကထွက်တဲ့အခါမှာတော့နောက်ဆုံးစာရွက်ကနေပြီးတော့စပြီးတော့ထွက်ပါတယ်အဲ့တော့ကျွန်တော်တို့ကစာမျက်နှာ89ရွက်ရှိလို့ဆိုရင်နောက်ဆုံးစာရွက်89ရွက်ကနေစပြီးတော့မှကျွန်တော်တို့ထွက်လာမယ်ပေါ့နော်အဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့ဟိုဘက်ဒီဘက်ကြောကတ်လေးကျွန်တော်တို့ထွက်လာပါတယ်85 86ကျွန်တော်တို့ဟိုဘက်ဒီဘက်ကြောကတ်စာအုပ်လေးကျွန်တော်တို့ထုတ်ပြီးသားလေးဖြစ်သွားပြီဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ Microsoft Word နဲ့ရေးထားခဲ့တဲ့စာရေးပြုလုပ်ထားတဲ့စာအုပ်ဖိုင်တွေကိုလက်တွေ့ A4 စာရွက်မှာကြောကတ် print ထုတ်တဲ့နည်းလမ်းလေးကိုနားလည်လောက်မယ်လို့ထင်ပါတယ်ကျွန်တော်တို့တခါလေးမှာ A4 စာရွက်တစ်ရွက်ကိုကြောကတ် print ထုတ်ချင်တာမဟုတ်ဘဲနဲ့ A4 စာရွက်တစ်ရွက်ထဲမှာပဲကျွန်တော်တို့နှစ်ချိုးဟိုဘက်ဒီဘက်ကြောကတ်ထုတ်တဲ့နည်းလမ်းတွေလည်းရှိတယ်ပေါ့နော်ဒါတွေကတော့ကျွန်တော်နောက်ပိုင်းနေမှာထပ်ပြီးတော့မှတင်ပြပေးပါဦးမယ်အဲ့တော့လောလောဆယ်မှာကျွန်တော်တို့ရိုး A4 စာရွက်လေးကိုဟိုဘက်ဒီဘက်ကြောကတ်ထုတ်တဲ့နည်းလမ်းလေးကိုအခုနည်းလမ်းလေးအတိုင်းကိုရှိမှာ printer ရှိတယ်ဆိုရင်တော့လက်တွေ့လိုက်ပြီးတော့မှထုတ်ကြည့်ပေးလို့ရပါတယ်အကယ်၍ကိုယ်တိုင်ထုတ်ကြည့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်တင်ပြပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်တော့ကျွန်တော်ကိုပြန်ပြီးတော့မှမေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ်ကိုရှိမှာရှိနေတဲ့ printer လေးနဲ့ A4 စာရွက်မှာကြောကတ် print ထုတ်တဲ့နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DON done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ